ငါနဲ့တွေ့လို့စကားပြောမှတအားကြောက်ဒီကတန်ဖိုးရှိတဲ့စကားတွေကိုပြောချင်ဒါကိုနားမထောင်ချင်အေးကိုယ်တိုင်နဲ့ကိုယ်ကံပဲနော်တန်ဖိုးရှိတဲ့စကားတွေပြောမလို့နားမထောင်လဲဘာမှမဖြစ်ဘူးဒီကပြန်ကဒီမျိုးလေးထင်းနေမယ်ငါကြွားကြည့်လို့မဟုတ်ငါရှိလို့ဝတ်တာလေမင်းရှိတယ်ဆိုထုတ်လိုက်ဘာမှလည်းမအခုအမိုးတက်နေမှတော့မရှိပဲနဲ့မင်းသူများလည်းပြောဘိုးတို့မျိုးတွေပြောနေတယ်ကွာမင်းကွာအဲ့ဒီဥစ္စာတွေဒါကိုမြည်ကြည့်လိုက်လို့စားကြည့်လိုက်မှဆိုရင်ငါဘယ်လိုပြောမလဲဆိုအသားတွေရာပြီးတော့အန်နေတာလူများတွေစားနေတော့နေဘာလာလဲမင်းကိုဝင်ကြည့်နေတာလားမဟုတ်ဘူးရုပ်ကြည့်ကိုကြည့်ရုပ်ကြည့်ကိုကြည့်သူမျက်နှာသွားနေမနေနဲ့ရှင်နေနေတဲ့အိမ်ကိုလည်းကြည့်အောင်ကိုယ့်အိမ်ကိုလည်းပြန်ကြည့်အောင်ကိုယ့်ပြင်ချီကိုပြန်မြင်အောင်ဟာမင်းနဲ့ကိုယ်တည်းဘာတော့လဲသမီးသားလေးအဲ့အနက်ရရင်ကောင်းမိတ်တာလိုက်စားနေတော့စားတောက်နေတာဟာဘောင်းပါရဲ့ဒီချစ်တဲ့ကိုရင်မမယ်